Okay အဲ့တော့ဆရာတို့ခု MPLS header ကိုတစ်ချက်လောက်လေ့လာကြည့်အောင်နော်အဲ့တော့ MPLS header layer 2နဲ့ layer 3 header ကြားမှာရှိပါတယ်အဲ့တော့ MPLS header ဒီဘယ်လောက် byte နဲ့တိစောက်ထားလဲဆိုရင်4 byte MPLS header တစ်ခုမှာ4 byte ရှိပါတယ်အဲ့တော့အဲ့4 byte ကိုဆိုတော့ခွဲခြားလိုက်တယ်မှာနော်4 byte bit နဲ့ပြောနော်32 bit ပေါ့32 bit ရှိတယ်အဲ့တော့အမှ header ကိုဆိုတော့ခွဲခြားလိုက်မယ်ဆိုလို့ရှိရင်နော်လားအဲ့32 bit မှာတော့20 bit က label တန်ဖိုးဖြစ်ပါတယ်နော် label တန်ဖိုးစုစုပေါင်းဘယ်လောက်ရှိလဲဆိုတော့သိချင်20 bit ဖြစ်လို့20တက်တင်လိုက်ရလာတဲ့တန်ဖိုးကအဲ့ဒါ label တန်ဖိုး okay အဲ့ဒါ MPLS မှာအသုံးပြုနိုင်တဲ့ label ရဲ့တန်ဖိုးဖြစ်ပါတယ်20ထပ်စာရှိတယ် okay now ဆိုတော့ဒီ20 bit ပြီးတာနဲ့เนาะသူခါတာမှာเนาะဒီ20 bit ပြီးတာနဲ့နောက်ထပ်3 bit ထပ်လာပါမယ် EHP လို့ခေါ်တယ် HP mantle ပေါ့အဲ့တော့ HP mantle ဆိုတာပုံမှန်အဖြစ်ဆိုတော့စမ်းသပ်ဖို့အတွက်ထားရတဲ့ bit ပေါ့เนาะရှိတာ3 bit ရှိတယ်ဒီ EHP bit က3 bit လက်ရှိအနေထားမှာတော့ဒီ EHP 3 bit ကလေးကိုဒါလေးပဲเนาะဒီ EHP 3 bit ကလေးကိုဘာအတွက်သုံးတာလဲဆိုရင်0 MPLS ရဲ့ QoS တန်ဖိုးအတွက်သုံးတာဖြစ်ပါတယ်โอเค QoS ဘယ်သူနဲ့တွားပြီးတော့တွားချိတ်လဲဆိုတော့IPP တန်ဖိုးပေါ့နော် IP present နဲ့ဒါမှမဟုတ် COS ပေါ့ class of service ပေါ့ IPP သုံးဖို့ပါလဲ COS โอเคနှစ်သုံးတက်เนาะ QoS ရောက်တင်တော့နှစ်သုံးတက်ရှိတယ်ဟလားနှစ်သုံးတက်เนาะ3 bit 0 1 2 3 4 5 6 7ဆိုရเนาะဟလားဆိုတော့ IPP တန်ဖိုးတွေ okay เนาะအဲ့တော့တွားပြီးတော့เนาะဒီ EHP HP mantle 3 bit ကတွားပြီးတော့မပင်လုံးမယ်เนาะအဲ့တော့လက်ရှိနေထားတာဒီ EHP 3 bit ဒီဒါ QoS အတွက်အသုံးပြုတယ်လို့သိတာပါเนาะ MPLS မှာဒါ QoS marking လုပ်ပြီးဆိုရင်ဒီ EHP bit မှာလာပြီးတော့ marking လုပ်နိုင်ပါတယ် okay ဒါဆိုရင် label က20 bit သုံးတယ် EHP ဒီ QoS အတွက်ဘယ်နှ bit လဲ3 bit သုံးတယ်နောက်ဒီမှာ S ဒီ S ဆိုတာကတော့ bottom of stack လို့ခေါ်တယ် bottom of stack ဒီ S ကနောက်ဆုံးlabel က MPLS မှာဆိုတော့ label stacking လုပ်တယ်เนาะရှိတယ် MPLS မှာ label stacking လုပ်တယ်ဆိုတာရှိတယ်เนาะလား label stacking လုပ်တယ်ဆိုတာဆိုတော့ header တွေကဒါဆိုတော့เนาะ frame မှာဒါ layer 2 header ပြီးရင်ဒီမှာ MPLS header ပြီးရင်ဒါနောက်ထပ် MPLS header okay ပြီးရင်နောက်ထပ်ဒီမှာ MPLS header ပြီးရင်ဆိုတော့ဒါ IP header ပေါ့ layer 3 header ပေါ့ okay ပြီးတော့ဒါ data ပေါ့ဟုတ်ဒီအစရှိဖြစ်ဒီလို header တွေက MPLS မှာဆိုတော့ဒီလို label တွေထပ်ပြီးတော့ stacking ထပ်လုပ်လို့ရတယ်အဲ့လိုလုပ်တဲ့ခါကျရင်ဒါက4 byte ပေါ့ဟုတ်လားဒီမှာလည်း4 byte ရှိမယ်ဒါလည်း4 byte ရှိမယ်ဒီမှာပဲနေရာယူမယ်ဆိုရင် layer 3 layer 2 header နဲ့ layer 3 header ကြားမှာပဲသူကရှိနေမှာဒီ MPLS ရဲ့ header တွေကเนาะအဲ့လိုမျိုးဆိုတော့ label တွေ single ဒီလိုတက်လာတော့ဆိုတော့ label stacking လုပ်တယ်လို့ခေါ်တယ်เนาะဟုတ်လားအဲ့တော့ label stacking လုပ်တယ်ဆိုတော့ဒါ inner ပေါ့เนาะဒါကတော့ဆိုတော့ဒါเนาะဒါ outer ဆိုရင်ဒါကကြတော့ second outer ပေါ့ဒါ first outer ပေါ့เนาะ outer header okay ဒီမှာ outer အဲ့တော့ဒီလိုဆိုတော့ဒီ S ကเนาะလားဆိုတော့ bottom of step ဒီဘာကိုညွှန်းညင်တာလဲဆိုရင်တော့နောက်ဆုံး label ကိုပြချင်တာအဲ့တော့ label ဆိုတော့ပုံမှန် MPLS မှာ header မှာ label တစ်ခုလည်းရှိရင်ဒီတန်မိုးလေးက1နေတယ်ပဲမြင်ရလိမ့်မယ် okay ဒါဆိုလို့ကျွန်တော်ဆိုတော့ဒီမှာပြထားတဲ့ပုံရဆိုရင်နော်ဒီ outer header နှစ်ခုရှိတယ်เนาะဒါဆိုဒီမှာရှိနေတဲ့တန်ဖိုးက0 S က S တန်ဖိုး0သူလည်း S တန်ဖိုး0ဖြစ်မယ်သူသာလင်း1ဖြစ်မယ်ဘာကြောင့်တော့နောက်ဆုံး label ဥပမာဆိုတော့ label တွေ single တက်လာတဲ့ခါကျရင်ဒီ label မလိုအပ်ရင်ဖြုတ်လိုက်တော့မှာဒီ label ဖြုတ်လိုက်ရင်ဒီမှာ label တစ်ခုကျန်မယ်ဟိုဒီ label ထပ်ဖြုတ်မယ်ဆိုရင်တော့နောက်ဆုံး label မှန်သိအောင်ပြတာโอเคဒါကြောင့်မို့ဒီ S ဆိုတဲ့တန်ဖိုးလေးတစ် bit ထပ်ယူတာเนาะโอเคဒါဆိုရင် label 20 bit HP mantle လို့ခေါ်တဲ့ QoS အတွက်သုံးတာက3 bit နောက်ဆုံး label ဖြစ်ကြအောင်ပြဖို့အတွက်1 bit သုံးတယ်နောက်1 bit မှာ1 bit ဆိုတော့0နဲ့1နှစ်မျိုးခုပဲရှိတယ်
ရိုးလေးပဲ0ဆိုရင်ဒါ outer header နောက်ဆုံးလေးပဲဖြစ်ကြအောင်ဗာနဲ့ပြလဲ1နဲ့ပြမယ် less လေးပဲပေါ့နော်နောက်ဆုံးလေးပဲဖြစ်ကြအောင်ပြတာနောက်တစ်ခုက TTL time to live okay time to live က8 bit ပဲဆိုတော့ IP မှာလဲ TTL ပါတာပဲသူလဲ8 bit ပဲเนาะ TTL ကအဲ့ဒါဆိုရင် MPLS ရဲ့ TTL ကဘယ်လိုမျိုးရမလဲဆိုတော့ပထမအဦးဆုံးသော router เนาะဒါ label add router ပေါ့ label settlement router ဒါနောက်ထပ်တော့ဒီမှာ label switch router ရှိလိမ့်မယ်အဲ့ဒါ label switch router တွေ okay ပြီးနောက်ဆုံးဒီမှာဒါ sorry ဒါဆိုတော့ LER ပေါ့ label add router ပေါ့အဲ့ packet ကစပြီးတော့ဒီเนาะဒီမှာဒီကနေစပြီးတော့ဝင်လာပြီ okay ဒါဆိုတော့ UIP packet ပဲဒီ IP packet စလာခါကျရင်သူ့ရဲ့တန်ဖိုးဘယ်လောက်ဖြစ်မလဲเนาะဟာလားပုံမှန်ဆိုရင်0128နဲ့လွတ်တယ်ဆို128ပေါ့128နဲ့လွတ်လိုက်တာဆိုလို့ရှိရင်ဒီ LER router စီရောက်ပြီဆိုရင် router စီရောက်တော့ ਨੇ router တစ်ခု short လိုက်မှာပဲလေ TTL ကို okay ရော့လိုက်ပြီရော့ပြီးသွားပြီဆိုရင်အဲ့ဒီ IP header မှာပါနေတဲ့ TTL တန်ဖိုးကိုဒီနေရာမှာ copy ပြန်ယူမှာ okay အဲ့ IP header မှာရှိတဲ့ TTL တန်ဖိုး copy ယူမယ် copy ယူပြီးတော့ဘာလုပ်မလဲ single for လုပ်သွားမယ်အဲ့ for လုပ်တဲ့ခါမှာ IP header မှာရှိတဲ့ TTL တန်ဖိုးမလျော့ပါဘူးဒီ LER router ကနေစပြီးတော့ for လုပ်တယ်ဒီ MPLS header မှာရှိတဲ့ TTL တန်ဖိုးပဲလျော့ပါမှာ okay TTL အဲ့တော့ဒီမှာတန်ဖိုး router တစ်လုံးဖြတ်လိုက် TTL တန်ဖိုးတစ်ခုလျော့သွားလိုက် okay နောက်ဆုံးဒီ LER router စီရောက်ပြီပေါ့နောက်ဆုံးဆရာတို့ဒါကတော့เนาะစပြီးတော့ဒီဘက်ကနေ label စတက်တယ်နောက်ဆုံးဒီမှာ label ဖြုတ်တော့မယ်အဲ့လိုဖြုတ်တဲ့ router စီရောက်ရင်တော့ဘာပြန်လုပ်လဲဆိုတော့ MPLS header မှာရှိနေတဲ့ TTL တန်ဖိုးကို IP header တွေကို copy ပြန်ကူးပေးလိုက်တယ်เนาะကူးပေးပြီးတော့เนาะဟာအဲ့တန်ဖိုးနဲ့ဒီတစ်ဖက်ကเนาะ destination network စီကိုရောက်လာတယ် okay ဒါမျိုးလေးတော့ရှိတယ်ဆရာတို့အဲ့ဒါကိုမှဆရာတို့က okay ဒီ TTL တန်ဖိုးကိုပေါ့เนาะဆရာတို့ကဒီ MPLS เนาะနောက်ဆုံးအထွက်ပို့ပေးရမယ့် router မှာဆရာတို့ဒီ TTL တန်ဖိုးကိုเนาะ copy ပြန်ကူးခြင်းဆိုဆရာတို့เนาะပိတ်လို့ရတယ်เนาะ TTL propagation ဆိုတော့เนาะဒါကြီးကိုဆရာတို့ TTL propagation ကိုခွင့်မပြုဘူးပေါ့เนาะဒါတော့ပိတ်လို့ရပါ MPLS မှာ okay လောလောဆယ်တော့ဘယ်လိုသိရမလဲဆိုရင်ဒီ TTL တန်ဖိုးဒီစသချင်းကဘယ်လိုယူလဲဆိုတော့စပို့လိုက်တဲ့ IP packet မှာပါလာတဲ့ header ထဲမှာရှိတဲ့ TTL တန်ဖိုးကို copy ကူးလိုက်တာဖြစ်ပါတယ် UBY ဆိုလို့ရှိရင် MPLS ရဲ့ TTL ဒီ IP header မှာရှိရဲ့ပထမဆုံးစပြီးတော့เนาะဟာစရောက်လာတဲ့ဒီ TTL တန်ဖိုးဖြစ်သွားလိမ့်မယ်เนาะဖြစ်သွားမယ်ဆိုတော့ router စီကိုစောက်တယ်ဆိုတော့တစ်ခုတော့လျော့မယ်เนาะ128ဆိုရင်127ဖြစ်မယ်ဒါဆိုအဲ့127တန်ဖိုးလေးကိုเนาะလားဟို TTL MPLS header TTL မှာဒါ copy ကူးပြီးတော့ router တစ်လုံးလုံး single follow လိုက်ခါကျရင်တစ်ခုပြီးတစ်ခုလျော့ပါမယ်ကောက်လောင်းနဲ့သွားတာတစ်ခုပြီးလျော့ပြီးသွားပြီဆိုလို့ရှိရင်နောက်ဆုံးเนาะလား label ဖြုတ်ရမယ့် router စီရောက်ပြီဆိုရင်အဲ့ဒီ packet မှာရှိတဲ့ TTL တန်ဖိုးကို copy ပြန်ကူးပေးလိုက်မယ် okay copy ကူးတာ MPLS ရဲ့ TTL ကနေပြီးတော့ packet เนาะ IP header ထဲမှာရှိတဲ့ TTL စီကိုပြန် copy ကူးထည့်ပေးလိုက်တာကူးထည့်ပေးပြီးသွားရင်အဲ့တန်ဖိုးတိုင်းအဲ့တန်ဖိုးနဲ့ဒါဇာတ်သက်ဆိုင်ရာ destination network စီကိုရောက်မယ်เนาะဒီလိုဆိုလိုတာဒါကြောင့်မို့ MPLS header မှာဇာတ်ပြန်ကြည့်လိုက်တဲ့အခါမှာ TTL လည်းပါတယ်နောက်ဆုံးဇာတ်เนาะလား label နောက်ဆုံးတော့ label ဖြစ်ကြောင်းပြတဲ့တန်ဖိုးလည်းပါမယ် JOS အတွက်လည်းပါတယ်3 bit เนาะ HP မှာနဲ့ပြီး label အတွက်က20 bit okay ဒါဆိုတော့ MPLS header ပါကောင်းပြီဒါဆိုရင်ဆရာတို့ဒီ MPLS header ရဲ့ပုံစံကိုသိပြီဆိုရင်ဆရာတို့ခုထပ်ပြီးတော့သွားမှာเนาะ4 byte ရှိတယ်เนาะမမင်းနဲ့เนาะ MPLS header 4 byte ရှိတယ်ခုဆရာတို့ဒါဆိုရင် MPLS မှာရှိတဲ့ router တွေကြည့်အောင်เนาะအဲ့တော့ MPLS router တွေမှာเนาะဆရာ router နှစ်မျိုးရှိတယ်ပေါ့เนาะ MPLS မှာ router နှစ်မျိုးရှိတယ်okay ဆရာရှိမှလည်းပြောတာပါတယ်အဲ့ဒါဘာလဲဆိုရင် LER လို့ခေါ်တဲ့ label app router ရဲ့ label switch router ရဲ့ဖြစ်ပါတယ် okay ဒါဆိုရင်ဆရာတို့ဒီမှာရှိတဲ့ topology လေးချက်ကြည့်လိုက်လေဒါဆိုရင်ခုဒီ topology မှာဆိုရင်နော်ဒီ topology မှာဆိုလို့ရှိရင်ဆရာတို့ကဒါ LER ဆိုတော့ဒီ router ကိုပြောတာပေါ့ label app router label app router နောက်တစ်မျိုးဆရာတို့ဘယ်လိုခေါ်မလဲ PE เนาะ provider app okay နောက်ပိုင်းနေမှာအသုံးများတော့ PE လို့အသုံးများเนาะဒါ label app router ပေါ့နောက်ဒီကြားထဲမှာရှိတဲ့ router ဆိုတော့ LSR label switch router သူ့ကိုလည်း LSR လို့ခေါ်မယ်သူ့ကိုတော့ဘာလို့ပြန်ခေါ်လဲ LER လို့ပဲပြန်ခေါ်မယ်
နောက်တစ်မျိုးခေါ်တော့သူပါလေ PE ပေါ့သူကတော့ပါလေ provider သူလည်းပါလေ provider ဖြစ်ပါတယ် okay အဲ့တော့အလီယာ router တွေကဘာလုပ်လဲဆိုတော့ label ကို pushing လုပ်မယ်เนาะလားနောက်ဆုံး label ဖြောမယ့် router ကတော့ popping လုပ်တာပါเนาะ okay pushing ဆိုတာ label တက်တာ okay label ဘယ်လိုတက်မလဲเนาะအခုဆိုရင်ဒီမှာဆိုတော့ဒါ IP destination address 10.5.2.1 တော့ဒါဆိုတေချာပေါက်ဒီဘက်အချမ်းမှာ 10.5.2.0 နဲ့ရှိတယ်ပေါ့ okay အဲ့တော့ဒါ packet IP header မှာ destination IP က 10.5.2.1 ဆိုပြီးတော့ဒါ router စီကိုစရောက်လာပြီရောက်လာတဲ့ခါကျရင် router က MPLS enable လုပ်ထားတဲ့เนาะ router ဖြစ်တဲ့ခါကျတော့ဒီ label add router ဒီဘာလုပ်ပြီလဲဆိုရင် label တက်ပြီ okay အဲ့ဒါကို pushing လုပ်တယ်လို့ခေါ်တယ် label တက်တဲ့အခါမှာဥမာနော်ဒီ router မှာသူ့ရဲ့ label 14 table နဲ့စကြည့်တာဟုတ် label စတက်တော့မယ်ဆိုတော့ destination တော့ 10.5 တော့ဘယ်လောက်လဲ0တော့မှာ0ပေါ့နော် select system သွားမယ်ဆိုရင်လည်း label ဘယ်လောက်တက်ပါပြော22တက်ပါတယ် okay ဒါ pushing label 22ထွက်ခွာမယ့် interface က1နဲ့ထွက်ခွာမယ်တဲ့ okay ဒါ label တက်လိုက်ပြီဒါဆိုရင်ဒီမှာဆက်လို့ label ဘယ်လောက်လဲ22တက်သွားပြီ okay ဒါ label ပါသွားပြီပေါ့ okay ဒါ label တက်ထားတာနော်ဒီပုံစံလေးအဲ့ဒါ pushing ပေါ့ဒါဒီတော့ဆိုတော့ pushing လုပ်လိုက်တာ push ဒီ label တက်ပြီးသွားရင်နောက်ထပ်အရှိမရှိနေတဲ့ next router စီရောက်လာပြီ next router စီရောက်လာပြီဆိုရင် next router ကလည်းဘာလုပ်ပြီလဲ label ကိုကြည့်မယ် okay label 22နဲ့ဝင်လာတယ် label 22နဲ့ဝင်လာရင် label ဘယ်ကနေထွက်လို့ဆိုတော့ something ဒါဆိုရင်ဒီ label 22ကိုဝင်လာတဲ့အချိန်မှာ label 22ဖြုတ်လိုက်တယ်ပြီးရင် label တော့လဲ something နဲ့ပို့မယ်ဆိုတော့ okay ထောက်ခွာတဲ့အခါမှာ label something ပြန်တက်ပေးလိုက်တယ် okay အဲ့ဒါကိုဆိုတော့ဘာလို့ခေါ်လဲဆိုတော့ swapping လုပ်တယ်လို့ခေါ်တာ pushing swapping ဒါဆိုရင်နောက်ထပ် next router စီထပ်ရောက်လာပြန်ပြီ next router ရောက်တဲ့အခါမှာဒီ next router လည်းကြည့်တယ် label ဘယ်လောက်လဲ something နဲ့ဝင်လာတယ် label something okay ဒီ something နဲ့ဝင်လာရဆိုရင် label ဘယ်လောက်လဲသူကြည့်လိုက်တယ် okay label 0အောက်က label 0ဆိုရင်တော့နောက်မှာ label 0နဲ့သူပို့လိုက်ပြီပေါ့နော် okay ဒါပေမဲ့အရှိမတော့သင်ရလိမ့်မယ်အဲ့ label 0ဆိုရင်ဆိုတော့ဒါ implicit နော် label ဖြစ်သွားပြီတရားว่าအဲ့ label ဖြုတ်ခံရတော့မှာနော် okay အောက်မှာတော့ label 0နဲ့ရောက်လာပြီပေါ့နော်ဒါဆိုဥမာလေးနဲ့ပြတာနော်ဒါ label 0ရောက်လာပြီဒါမှဒါဆိုဒီရောက်တာလည်းပေါ့လေဒါ swapping လုပ်လိုက်ပြီ okay ဒါဆိုရင်နောက်ဆုံးတော့ router စီရောက်လာပြီ okay LE router label router စီရောက်လာပြီဒါဆိုဒီ router စီရောက်ပြီဆိုဘာလုပ်ပြီလဲဆိုတော့သူစီရောက်ပြီဆို okay 0 label 0ဘာလုပ်ပြီလဲဖြုတ်ပြီ okay label ဖြုတ်ပြီဆိုတော့ဘာပဲကြည့်တော့မလဲဆိုတော့ဒီ router စီရောက်ရင် label ဖြုတ်သွားပြီဖြုတ်ပြီးပြီဆိုရင် label ဖြုတ်လိုက်ပြီဆိုတော့သူကဘာတာလဲ popping လုပ်လိုက်တာနော် pop label ဖြုတ်လိုက်ပြီဖြုတ်လို့ပြီးသွားရင်ဒီ destination IP 10.5.2.1 ဒီပဲသွားမှာလဲဒီမှာနော်ဟုတ်လား okay ပုံမှန် zero traditional IP routing တိုင်းပြန်သွားတာပေါ့နော်ဒီမှာတော့ okay ဒါဆိုရင်ဆိုဒီကြားထဲမှာရှိနေတဲ့ router တွေဒါပေါက်တာလဲ MPLS enable လုပ်ထားတဲ့ router တွေဖြစ်ပါတယ်နော် MPLS နော်လား MPLS ဘက်ပေါ်ပေါ့နော်ဒါမှမဟုတ် MPLS ကိုပေါ့ okay ကောင်းပြီဒါဆိုရင်ဒီ router တွေမှာဆက်တော့ pushing swapping popping okay ဒီလိုလုပ်သွားတာပါအဲ့တော့ LE router တွေကဘာလဲသူတို့လောက်ကတော့နှစ်ခုရှိတယ် label တက်မယ်ဒါမှမဟုတ် label ဖြုတ်မယ်MPLS architecture နဲ့ဆက်ပြန်တွဲကြည့်မယ်ဆိုတော့ပြန်တွဲကြည့်မယ်ဆိုရင်ဒါဒီလိုမြင်လို့ရတယ်နော်ဒါ label switch router တွေရဲ့ပုံစံ label switch router တွေက label တက်လာတဲ့ packet ကိုဘာလုပ်ပေးရုံပဲလေ label 14 table ကိုကြည့်ပြီးတော့ outgoing တက်ဆိုင် outgoing interface ကိုပို့ပေးလိုက်ရုံပဲ okay ဒါနော် label switch router တွေပေါ့လား label တက်လာမယ်ပြီးရင် label က20ပို့နော်လားဒီ label တက်လာတဲ့ packet ဘယ်လိုသွားမှာလဲဟာ24ဝင်နေ something နဲ့ထွက်မယ်ဒါဆိုရင်အောက် packet ကတည်းက something ဖြစ်သွားပြီတော့ဒီ label 14 information base ကတော့ဘာသူကြောင့်ရတာလဲဆိုလို့ရှင်เนาะဆိုတော့ control plane ထဲမှာရှိတဲ့ LTP ကြောင့်ရတာเนาะ okay ဒါဆိုရင်ဒီ LTP ကလည်းဘာသူပေါ်မိပြီးရလဲဆိုရင် routing protocol ကြောင့်เนาะဟာလာရလာတဲ့ RIB လို့ခေါ်တဲ့ routing information base ပေါ်မှာပြန်ပြီးတော့မှเนาะဟာလာ exchange လုပ်နေမှာဒီ LTP protocol ကเนาะဟာလာဒီ label 14 information base လို့ခေါ်တဲ့ဒီ information ရเนาะခေါင်းမီတာ LSR router ရဲ့ပုံစံ okay ဒါ LSR ဆို label add router ကိုကြည့်မယ်ဆိုရင် label add router ရဲ့ပုံစံနှစ်မျိုးရှိတယ် label add router ဘာလဲဆိုတော့ label လုံးဝမတက်ထားတဲ့เนาะဟာ label ဆို label add router တွေမှာ label လုံးဝเนาะဟာတက်မလာတဲ့
packet ဝင်လာရှိလို့ label တက်ပြီးတော့ဝင်လာတဲ့ packet လည်းရှိတယ်အဲ့ဒါဆိုတော့ label stacking လောက်လာတာเนาะ label stacking လောက်တာ okay label တက်ပြီးတော့မှပြန်ပြီးတော့ဝင်လာတယ်ဆိုတော့ label stacking လောက်တော့ဘာမှတော့တွေ့မလဲဆိုရင်ဆရာတို့တွေ့ရမှာ layer 2 VPN နေ layer 3 VPN နေเนาะ MPLS ရဲ့ layer 2 layer 3 VPN ပြီးရင်ဆရာတို့ MPLS T တွေမှာတွေ့လိမ့်မယ်เนาะ MPLS T သုံးတဲ့ခါကျရင်ဆရာတို့အမှာ label တွေเนาะတွေ့ရလိမ့်မယ်အမှာ label stacking လောက်တာလည်းအမှာတော့တွေ့ရတော့မှာเนาะဒါသူတို့ဆို label နှစ်ခုတွေ့ရမှာတမဆို label 3ခုเนาะဟာလား4ခုဒီလိုတွေဖြစ်နိုင်တယ်เนาะ label တွဲတာတွေကောင်းပြီအဲ့ဒါဆိုရင်เนาะဆရာတို့ဒါ MPLS မှာရှိတယ်เนาะဟာလားဆရာတို့ label เนาะ router ပေါ့ label switch router ဟာလား pushing swapping popping ကိုနားလည်ပြီးယူဆမယ်เนาะကောင်းပြီဒါဆိုရင်ဆရာတို့ MPLS ဒီเนาะလား label information ပေါ့ကြည့်ပြီးတော့ဘယ်လိုမျိုး label တွေကို switching လုပ်တယ်လဲဆိုတဲ့သဘောတရားလေးနားလည်အောင်ဆရာ PowerPoint လေးနဲ့ထပ်ပြီးတော့ပြပေးမယ်เนาะတက်ကြည့်အောင်โอเคအဲ့တော့ခုဆရာတို့ဒီမှာเนาะ PowerPoint မှာဆရာဒီမှာ MPLS เนาะဟာလားဒီ switching တွေပဲသူမို့ပါလေ label forwarding information base ပေါ့เนาะဟာလားအဲ့တော့ MPLS က label ဘယ်လို switching လုပ်လဲဆရာကြည့်အောင်เนาะအခုအမှခုဆရာတို့မြင်ရတဲ့ဒီ PowerPoint မှာတော့ router မှာဒါဆရာတို့ interface 1 interface 2 interface 3 4 5 6ဆိုပြီးတော့ interface 6ခုဒီမှာရှိတယ်ပြီးရင်ဒီမှာ label forwarding table ကိုလည်းပြထားတယ်เนาะဆရာတို့ရှေ့မှာဒီ MPLS ကို electric configure ချတဲ့ခါကျရင်ဒီ label forwarding table ကိုဆရာတို့တွေ့ရပါလိမ့်မယ်เนาะโอเคအခုဒီမှာတော့ဒီမှာပြထားတဲ့အတိုင်း label ကเนาะလား label ကဆရာတို့က label တက်ပြီးတော့ဝင်လာမှာ label တက်ပြီးတော့ဝင်လာမှာဆိုတော့အခုဒီမှာမြင်နေရတဲ့ router ရဲ့ဒီတကယ်တော့ဘယ်နေရာမှာရှိလဲဆိုတော့ဒီ LSR လို့ခေါ်တယ် label switch router နေရာမှာရှိနေတယ်เนาะသူက label switch router โอเคအဲ့ဒါသူ label ကเนาะဟိုဆရာတို့ layer 2 header နဲ့ layer 3 header ကြာမှာ label တက်ပြီးဝင်လာပြီဆိုရင် MPLS enable လုပ်ထားတဲ့ router ကသူဘယ်လိုလုပ်မလဲဆိုလို့ရှိရင်label 18နဲ့ဝင်လာတယ်ဆိုရင်เนาะဒီ label forwarding information base ဆိုတာလည်းရချင်တယ်ရတာမို့เนาะဆရာတို့ LDP လို့ခေါ်တဲ့ label dispute protocol ကနေမှာတစ်ဆင့်เนาะဆရာတို့เนาะလား label exchange လုပ်ပြီးတော့မှရလာတဲ့ဒီ forwarding information base label forwarding information base table ဖြစ်ပါတယ်เนาะဒီ table က okay เนาะဒါဆိုရင်သူနဲ့ချိန်ထားတဲ့เนาะလား upstream router ရှိမယ်เนาะလား upstream ထပ်သွားမယ် upstream router ရှိမယ်ဟာလားသူနဲ့ချိန်ထားတဲ့ downstream router ရှိတယ်เนาะဟာလား okay upstream downstream router ရှိတယ်အဲ့ဒီ upstream downstream router တွေပုံမှန်ဒီတော့ဒါ label เนาะဒီ table ရနေတာเนาะကောင်းပြီအဲ့လိုဆိုရင်ဆရာတို့ဒီမှာဘယ်လိုမျိုးเนาะလား swapping လုပ်မလဲဆိုတော့ကြည့်ရတော့မှာဒီ router LSR ဆိုတော့အဲ့ဒါဆိုရင် label 18နဲ့ဝင်လာမယ်ဆိုရင်เนาะ label 18နဲ့เนาะလားဝင်လာမဲ့ packet ဆိုရင်ဘယ်ကိုပို့မှာလဲအောက်က35ထွက်ခွာမဲ့ interface က1လို့ပြတာဒါဆိုသိကြတယ်ဒီ1ကနေထွက်မှာပေါ့เนาะအကယ် label 22နဲ့ဆိုလို့ရှိရင်အောက်က label 5175ပြန်တက်ပေးလိမ့်မယ်ထွက်ခွာမဲ့ interface က2ပေါ့เนาะ okay 2ပေါ့နောက်ဒီလိုပုံစံမျိုးအကယ် label 105နဲ့ဝင်လာမယ်ဆိုရင်အောက်က16ထွက်ခွာမဲ့ interface က3ပေါ့အကယ် label 1434နဲ့ဝင်လာမယ်ဆိုရင်အောက်က112463 label သုံးမယ်ထွက်ခွာမဲ့ interface က4နဲ့ထွက်မယ် okay ဒါဆရာတို့ label 40 table ကိုဆရာမြင်ရတဲ့ပုံစံကိုဒါမြင်နေရတာပါเนาะဒါဒီမှာဥပမာပြတာပါဟုတ်ပြီအဲ့ဆိုဆရာစကြည့်အောင်เนาะ okay အခုဆိုရင်ဒီမှာဆရာ packet ဒီမှာ label တက်ပြီးတော့ရောက်လာပြီเนาะ okay label ကဘယ်လောက်နဲ့ဝင်လာလဲဆရာကြည့်အောင်1434ဒါဆိုရင် in ဝင်လာတဲ့ interface ကတော့เนาะ2ကနေဝင်လာပါ okay ဆိုတော့အဝင် interface ကိုဆရာခေါင်းနဲ့မထည့်နဲ့ label အရင်ကြည့်ရမှာဝင်လာတဲ့ label 1434ဒါဆိုမှ1434ဒေတာပေါက်ဒီ1434ကိုရောက်လာပြီဆိုရင်ထွက်ရမယ့် label ကဘယ်လောက်နဲ့တက်ပြီးတော့မှာလဲ112463နဲ့သွားမှာ okay ဒါဆိုဒီ packet ကိုဘယ် interface ကိုပို့တော့မှာဆိုဒေတာပေါက်သူ4ကနေထွက်ခါရင်တော့မှာဒီပုံစံမျိုးပေါ့အဲ့ဒါစကြည့်အောင်နော် okay ဒီမှာဆက်တွေ့ပြီဘယ်ပို့လိုက်ပြီလဲဆိုတော့ interface 4ပို့လိုက်ပြီ okay အဲ့ဒါဆို packet ဒီဘယ်လောက်နဲ့ပြန်ထွက်မလဲဆိုလို့ရှိရင် label ဘယ်လောက်တက်မလဲဆိုရင်အောက်မှာ112463တက်ပြီးတော့ပြန်ထွက်ခွာပါမယ်ကောင်းပြီဒါဆိုထပ်ကြည့်မယ်အကယ်၍ server label နော်ဝင်လာတာ18နဲ့မှာ session နဲ့ဝင်လာပြီ18နဲ့ဝင်လာပြီဆိုရင်ထွက်ခွာမယ့် interface က1နော်လား swapping လုပ်မဲ့ label ဘယ်လောက်လဲ35 okay အဲ့တော့18ကိုဖြုတ်လောက်ဖြစ်သွားတယ်35နဲ့သွားမယ် okay နားလိုက်မယ်နော်အဲ့တော့ဒါ zero label switch router တစ်လုံးလုံးမယ်ပုံစံပဲ
MPLS ရဲ့ဒီ level 40 information base ထဲမှာရှိနေတယ်เนาะလားဒီ list ထဲကနေပဲဖတ်ပြီးတော့ bucket ကို level 4လောက်သွားမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်put chain swap in pop in နဲ့ပြောပြပါရနော်ဒီမှာ level add router ရှိမယ်ဒီမှာလည်း level add router ရှိမယ်ဒီမှာ level switch router ဒီမှာ level switch router okay ဟောဘယ်လိုမျိုး put chain swap in pop in လုပ်မလဲဆိုတာလေးထပ်ကြည့်ကြည့်အောင်နော် okay တော့put chain swap in pop in အဲ့တော့ဒီမှာ destination address standard 5.2 နဲ့ဒါဝင်လာပါပြီ bucket ကနော်လား bucket က destination အဲ့တော့ဒီမှာ area router ရဲ့အလုပ်ကထုံးစံတိုင်းပါလုပ်ပြီလေသူ level တက်တော့မယ် level တက်မယ်ဆိုတော့ဒါသူရဲ့ routing table နော်လား okay အဲ့ routing table က 10.5.00 ဆိုရင်ဒီမှာနော်လားသူက 192.168.15.4 ဆိုရင်တက်ရမယ့် level put chain 22တဲ့ထောက်ခေါ်မယ့် interface က1လို့ပြလာတယ် okay အဲ့တော့ဒါဆိုရင် level တက်သွားပြီနော်22 okay အဲ့တော့ level switch router စီရောက်ပြီ level switch router ပဲကြည့်ကြည့်အောင် level switch router 22နဲ့ဝင်လာပြီဆိုရင်ဘယ်လောက်နဲ့ swap လုပ်မှာလဲ something ဒါဆို22နေရာမှာဘယ်လောက်ဖြစ်သွားပြီလဲထောက်ခေါ်မယ့် interface က3ဆို3ရရင်ထွက်မယ် something okay ဒါဆိုရင်ဒါ level switch router ပြီးရင် something နဲ့ဝင်လာပြီဆိုရင်ဘယ်လောက်လဲ0 interface 2ကထွက်မယ် okay အဲ့တော့0 interface 2ကနေထွက်ခွာပါပြီပြီးနောက်ဆုံး router စီရောက်ပြီဆိုရင်0ဆိုရင်ဒီ level ကိုဖြုတ်လိုက်ပါပြီအဲ့တော့ဘာပဲကြံလို့မလဲဆိုရင် IP normal IP packet တိုင်းဖြစ်သွားပြီဆိုတော့ routing table ကိုကြည့်ပြီးရင် follow ပေါ့ okay အဲ့တော့ဆရာတို့ဒီမှာ MPLS မှာเนาะ LER LSR okay put chain swapping popping ဒါတွေဆရာတို့သိနေပြီအဲ့ဒါ label blue လုပ်လဲเนาะ label blue မျိုးဟာလား label switching လုပ်လဲဆိုတာဆရာတို့သိပြီဆိုတော့ဒီမှာဆရာတို့ကအဲ့ဒီ label switching လုပ်သွားတဲ့လမ်းကြောင်းတစ်လျှောက်ကိုဘာလို့ခေါ်လဲဆိုတော့ label switch path လို့ခေါ်တယ် LSP ဆိုတာ LABEL label switch path ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာဘာတစ်ချက်သတိထားမလဲဆိုတော့သတိထားမယ့်ချက်ကဆရာတို့ label switch path ဒီ unidirectional ဖြစ်တယ်ဆိုတာဆရာတို့သိထားမယ်unidirectional ရဲ့အဓိပ္ပာယ်ကကြတော့ source ကနေ destination ကိုလာတဲ့အခါမှာနော်လားဆိုတော့လမ်းကြောင်းတစ်ခုပေါ့နော်တစ်ခုဆိုတစ်ခုတည်းပေါ့နော်ဒီလိုမျိုးပုံစံတတ်မှတ်ပဲသိတာတယ်ဒီလိုပုံစံတိုင်းပဲသွားတယ်ပေါ့နော် unidirection အကယ်၍နော်လားဆိုတော့နောက်တစ်ဖက်ကနေပြန်လာတဲ့ခါကြလို့ရှိရင်နောက်ထပ်နော်သူ့ရဲ့လာရလမ်းကြောင်းနောက်တစ်ခုပြန်ဖြစ်ခြင်းလည်းဖြစ်သွားနိုင်တယ်နောက်ထပ် unidirection နဲ့လမ်းကြောင်းတစ်ခုပြန်ဖြစ်ခြင်းလည်းဖြစ်သွားနိုင်တယ်ဆိုလိုချင်တာဆိုတော့ဒီမှာ router တွေအများကြီးချိန်ထားခဲ့မယ်ဆိုရင်နော်ဒီနေထားနဲ့ပြောတာ okay ဆရာတို့ router အများကြီးချိန်ထားမယ်ဆိုလို့ရှိရင်ဆရာတို့ဒီမှာလမ်းကြောင်းတွေကနော်လားဆရာတို့ MPLS ရဲ့ unidirection နဲ့လမ်းကြောင်းတွေကအများကြီးဖြစ်နိုင်ပါတယ်နော်ဆရာတို့ဒါ MPLS T နဲ့ဆရာတို့ပေါင်းဆက်လိုက်မယ်ဆိုရင်နော်အခုဆရာပြောတဲ့ပုံစံမျိုးတွေဖြစ်လာပါလိမ့်မယ်အဲ့တော့လောလောဆယ်မှတ်ထားမှာက MPLS ရဲ့ label switch path ဒီ unidirectional path ဖြစ်တယ်ဆိုတာကိုမှတ်ထားပေးရမယ်နော်သိထားရမယ် okay အဲ့တော့ဒါဆိုရင် label switch path ဆိုတာဘာကိုပြောရလဲဆိုလို့ရှိရင် MPLS ဒီဟာလား label တက်လာတဲ့ packet ကို switching လုပ်သွားတဲ့နော်ဟာလားလမ်းကြောင်းတစ်ခုကိုဘာလို့ခေါ်လဲ label switch path လို့ဆရာတို့သုံးပါတယ်။ကောင်းပြီအခုဒီမှာဆရာတို့ put chain swapping popping ကိုဆရာတို့တွေ့တယ်။နောက်တစ်ခုထပ်ကြည့်မယ်။ pan ultimate hot popping ဆရာတို့ PHP လို့တို့ကခေါ်ကြပါတယ်။ PHP pan ultimate hot popping အခုဆရာတို့ Cisco router တွေသုံးတဲ့အခါကျရင် default ဆရာတို့တွေ့ရမှာ PHP နဲ့တွေ့ရလိမ့်မယ်။နော် PHP pan ultimate hot popping အဲ့ router တွေမှာဆရာတို့ default ဖွင့်ထားပြီးသားပါ။ဘာလို့ဖွင့်ထားလဲဆိုတော့နော်ဆရာတို့ဒီ pan ultimate hot popping ဆိုတာနော်ဘာလဲဆိုတော့အရင်ပြောပြမယ်နော် pan ultimate hot popping ဆိုတာဆိုတော့ label ကို label add router ပေါ့နောက်ဆုံး router တစ်လုံးကိုမရောက်ခင်မှာဆရာတို့ကနော်အဲ့ဒီအရှိရ router မှာကြိုတင်ပြီးတော့ label ကိုဖြောလိုက်တာနောက်ဆုံး router မရောက်ခင်နော်လားမိမိအဲ့ဒီ router ရဲ့အရှိမရှိတဲ့ upstream router မှာနော် upstream router မှာဘာလို့လဲဆိုတော့ label ကိုလုံးဝဖြုတ်ချပလိုက်တာအဲ့ဒီလိုမျိုးကိုဆိုတော့ pan ultimate hot popping ကိုခေါ်တယ် okay အဓိပ္ပာယ်ကတော့ဒီမှာဆက်တစ်ချက်ကြည့်ကြည့်လေဒါတော့ 5.2.1 ရောက်လာပြီဒါတော့ 5.2.1 ရောက်လာပြီဆို destination နောက်ကိုကြည့်တယ် okay label add router label တက်လိုက်ပြီ22ဝင်လာပြီဆိုရင် label something okay swap လုပ်လိုက်ပြီ label something ရောက်လာပြီဒီရောက်လာတဲ့ခါကျရင်အဲ့ label something ဒီနော်လားဒီမှာ next နော်လားဒီမှာ next router ပို့တယ် okay ဒီခုဆရာဒီမှာမြင်နေရတဲ့ router စီရောက်လာပြီ
ပြောလိုက်ခါမှာတကယ်ဆိုရင်ပုံမှန်ဆိုဆရာတို့ဒီရောက်တာလေ level ထပ်ဆွဲလို့ရမှာလေဆွဲလို့ပြီးတော့မှဟာ level swapping လုပ်ပြီးတော့မှ level router ထိရောက်တော့မှဒီ level router ရောက်တော့မှဆိုတော့ level ဖြုတ်တာပေါ့နော်ပုံမှန် flow ပါဒါပေမဲ့သူကအခုအဲ့ဒီ router level router မရောက်ခင်မှာနော်ဟာဘာလုပ်လိုက်လဲ level ကိုသူဖြုတ်လိုက်ပြီ level ဖြုတ်လိုက်ပြီဆိုတော့ normal IP packet တိုင်းဖြစ်သွားတာပေါ့ okay ဒါဆိုရင်ဒီ router စီရောက်ရင်ဘာလုပ်မလဲ routing table ကိုတန်းပြီးတော့ဖတ်လိုက်ရုံပဲ okay အဲ့ဒါဆိုရင် PHP ဒီဘာလို့သုံးတာလဲဆိုရင်ဟုတ်လားအဓိကတော့ဆိုတော့ PHP ရဲ့အနှစ်ချုပ်ကဒီမှာမြင်နေပြီเนาะ okay နောက်ဆုံး router မရောက်ခင်မှာဘာလို့လဲ level ကိုကြိုဖြုတ်လိုက်တာเนาะနောက်ဆုံးတော့ router ကိုရောက်တော့မဲ့အချိန်မှာမရောက်ခင်မှာဘာလို့လဲ level ကိုဖြုတ်လိုက်တာဆိုတော့ဘာလို့ခေါ်လဲ pan ultimate hot popping လို့ခေါ်တယ် okay ဘာလို့ဒီလိုမျိုးနောက်ဆုံးတော့မရောက်ခင်မှာ level ဖြုတ်လိုက်ရတာလဲဆိုတော့အဲ့လိုဖြုတ်လိုက်တဲ့အခါမှာရလာတဲ့ကြိုးကျေးဇူးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဆရာတို့ဒီ level နောက်ဆုံးတော့ router level add router မှာတွားပြီးတော့ overhead မဖြစ်တာ overhead ကဘယ်လိုဖြစ်တာလဲဆိုလို့ဆရာတို့မှပြန်ပြမယ်ဆရာတို့ဒီ topology လေးပြန်ကြည့်လိုက်အခုဒီမှာမြင်နေရတဲ့ဆရာတို့เนาะဒီမှာဆရာတို့ဒါအစလုပ်ခဲ့တယ်เนาะဆရာအစပြခဲ့တဲ့ဥစ္စာအခုဆိုဒီမှာဆရာ something level something နဲ့ဝင်လာပြီ level something ဆိုရင်မှာ level 0ဒီမှာသူ level ထပ်တက်ထားတယ်ထပ်ထားဆိုဒီတီရောက်တော့ကြည့်အောင်ဒီရောက်တော့နောက်ဆုံးတော့ရောက်နေတကယ်ဆိုရင်ဟုတ်လားဒီမှာဒီရောက်ဒီ level add router ကြီးကဘာလို့အောင်မလဲဆိုတော့ဒီ level ကိုလည်းနောက်ဆုံး level ဖြစ်လို့သူဖြုတ်လဲဖြုတ်အောင်မယ်ဖြုတ်ပြီးွားရင် routing table လည်းထပ်ကြည့်အောင်မယ်နှစ်ခါဖြစ်မနေဘူးလားနံပါတ်1ကဘာလို့ ਆ လဲသူ level ကိုဖတ်ရမယ်နော်ဒီ level ဒီဖြုတ်ရမယ် level ဖြုတ်ရမယ် level ဖြုတ်လိုက်ပြီဖြုတ်ပြီးွားရင်နံပါတ်2သူဘာလုပ်မလဲသူထပ်ကြည့်ရမှာ routing table ထပ်လာကြည့်ရဟုတ်လားအဲ့တော့ဒီrouterမှာကိစ္စနှစ်ခုတော့ level လည်းဖြုတ်ရမယ် okay နော် popping လည်းလုပ်ရမယ် level popping လည်းလုပ်ရမယ် routing လည်းထပ်ဖတ်ရမယ် okay အဲ့တော့ရှုပ်တယ်အဲ့တော့0 pan ultimate hot popping ကဘာလုပ်ပေးလိုက်တာလဲဆိုလို့ရှိရင်နောက်ဆုံးတော့ router ကိုမရောက်ခင်အချိန်မှာကြိုတင်ပြီးတော့သူ့ဘက်ကနေ level ဖြုတ်ပေးလိုက်တယ်ဟုတ်တယ် level ဖြုတ်ပေးလိုက်တော့ပြီးတော့ဒီမှာ routing table ကြည့်ပြီးတော့ okay ထွက်ခွာမယ်နေဟုတ်က10.1.16.3ဆိုတန်းထွက်သွားပြီးပြီ okay အဲ့တော့လုံးမရှုပ်တော့ဘူးပေါ့အဲ့နောက်ဆုံးတော့ level အဲ့ router မှာလာပြီးတော့ overhead မဖြစ်တော့ okay ဒီအတွက်ကြောင့်မို့ pan ultimate hot popping ကို self default ကဖွင့်ထားပေးတာတွေ့ရလိမ့်မယ်နောက်ဆုံးတော့ router မရောက်ခင်မှာ level ကိုကြိုပြီးတော့ဖြုတ်သွားတာမျိုး self တွေ့ရလိမ့်မယ်ဟုတ်ပြီအဲ့တော့ self ဒီ MPLS level နဲ့ပတ်သက်ပြီးတော့ standard သတ်မှတ်ထားလေးရှိတယ်နော်သတ်မှတ်ထားရဆိုတော့0 to 15က research လုပ်ထားတာဒီဟာကိုပြချင်တာပါ0 to 15အဲ့0 to 15မှာဆိုတော့0ဆိုတဲ့ level ဒီlevel ဖြုတ်ရမယ့် level ဖြစ်ပါတယ်နော်ဆိုတော့ IPv4 အတွက် IPv4 ရဲ့ explicit နားပေါ့နော်ဒီတန်ဖို့ပါအဲ့တော့ level popping လုပ်လို့ရှိရင် data box 0ဆိုရင်အဲ့ level ဖြုတ်ပါလိမ့်မယ်နောက် IPv6 အတွက်ဆိုတော့ level 2ဆိုရင် IPv6 explicit နားဖြစ်ပါတယ် level 2နော်လားဒီ level 2ဆိုရင်လည်းဒါဖြတ်မှာဖြစ်ပါတယ်ပြီးရင် level 3လည်း implicit နားထဲမှာပါပါတယ် level 3တန်ဖိုးဆိုရင်လည်းဒါဖြုတ်မှာဖြစ်ပါတယ်အဲ့တော့ server MPLS forwarding တွေပဲရအောင်တွေ့လိမ့်မယ်နောက်ဆုံးတော့ router တွေမရောက်ခင်မှာဆိုဖြုတ်တဲ့တန်ဖိုးလေးတွေနော်လားအဲ့ဒီတန်ဖိုးတွေတွေ့ရင် data box level မရှိတော့မပါတော့ဘူးမလားဒါ standard သတ်မှတ်ထားတာ level ဖြုတ်ရမယ်ဆိုတာသိဖို့တော့နော် standard သတ်မှတ်ထားတာအဲ့တော့4နဲ့ 4 to 14ကတော့ဒါ future plan မှာသုံးဖို့အတွက် research လုပ်ထားတာမသုံးသေးပါဘူး okayဒီ level 015ကတော့ဒါOAM အတွက်သုံးတာเนาะ OAM operation OR operation ပေါ့ A က administration and M က maintenance ဖြစ်ပါတယ် operation administration and maintenance ဆိုတဲ့အဓိပ္ပာယ်ပါเนาะအဲ့တော့ဆရာတို့ဒီ MPLS OEM ဆိုတာကဥမာဆရာတို့ MPLS မှာဘာရှိလဲဆိုတော့ LSP pin လို့เนาะ LSP trace လို့ဒီ command တွေရှိပါတယ်เนาะဟာလားအဲ့ဒါတွေကဆရာတို့level switch pad တွေကိုဆို trace လိုက်တဲ့အခါမှာမြန်ဆန်နဲ့လိုက်နိုင်မှုအတွက်သုံးတာပေါ့အဲ့လိုသုံးတဲ့အခါကျလို့ရှိရင်သူကဒီ LSP pin တို့ LSP trace တို့ပါလေဒီဆရာတို့ဒီ command တွေဆိုသုံးတဲ့အခါမှာเนาะဒါ level 15နဲ့သူကသွားတယ်เนาะဒီ level 15ကိုသုံးသွားတယ်เนาะဟာ level 15သုံးသွားဒီလို standard သတ်မှတ်ထားခါကျတော့သိရလေ OEM plus ဆိုတော့ MPLS ရဲ့ OEM plus ဆိုတော့ MPLS router တွေကသူသိတယ်ဒါ standard သတ်မှတ်ထားကိုသိတယ်เนาะဟာလား okay သိပြီဆိုလို့ရှိရင်ဒီ level တက်လာပြီဆိုလို့ရှိရင်သူကအထဲမှာရှိတဲ့နော်လား level information တွေသူနော်လားကြည့်မယ်ဒါဒီ operation administration and maintenance အတွက်သူတို့လုပ်တယ်ဆိုတော့သူသိပြီသားနော်လားMPLS router တွေကအဲ့တော့ဆရာအနေနဲ့ဒီ MPLS ရဲ့လမ်းကြောင်းတစ်ခုဆိုတော့ trace လိုက်တဲ့အခါမှာနော်ဒီနော်ပို့ဖို့အတွက်ဒါ level 15တန်မှုသုံးထားတယ်လို့ဒီလိုသိပါနော် okay အဲ့တော့ဒါဆိုဒီ level 15သုံးတယ်ဆိုတော့ okay LS pin LS trace ဆိုမှဒီတန်မှုသုံးတယ်ပေါ့နော် level ဒီတန်မှုတက်တယ်ပေါ့
That is a lot of me. So MPLS Kakuna Separa, to a unidirectional back land on pit. Unidirectional back land on solo, Piana would drag go, don't mass. She I don't go palo as well. Leave one, Pianta Havare. The one route I love clues, so the other. Not deliver one jaro, the OEM Gani, that Tore Kama, Pian Lare Kajain, the leave one tamone, Piana Jim Chapa, no? Okay. Rasuni, Asaru, leave a Chodaria, Beta Muripio Male, 0. I'm a visitor, so 3. Now, sorry, I'm a visitor address 2. Now, implicit, now 3. Okay, the Tamuria leave a Chomatamuri. No, okay, 1A, 15. 1A, router alert, 15A, operation, administration, and maintenance. That's also MPLS router leave distribution of the comma LTP Pro Tome Damua sustain to 1048.575 ka da don't you yare leverage pare no da get don't yame leverage ka leverage ma don't me deliver range ma no leverage balo male puchin swapping okay now so popping load the chima ro 0 no tum ho 3 I'm user so 2 bo no data mo to ya bale okay that is lever you pop in load no pop load my lever you the MPLS here lever ne pata pino nale ame chala diva okay that's another who has a lever stacking no so pure MPLS ma lever stacking no pure no she that's why so ku dama pya la topology ya dama so mini ya da lever switch but di daga lever switch router be no la lever switch router da le lever switch router da me no la tu di sao da tu ye lever switch but shi da no a tu po ma that pi do not that lever khu that pi do so do that tat do ma no la lever that tat me lever that tat me ingress LSR pi da ma adi tat la lever pyan phyaut me egress LSR okay lever da ma stacking zone 2 ခုso do twa do ma no lever stacking lever stacking လောက်တာတွေရso do ပြောတာလေဘာမှတွေ့ရမလဲဆိုရင် MPLS layer 2 VPN MPLS layer 3 VPN နောက်ဆိုတော့ MPLS TE တွေမှာ level stacking လုပ်တာတွေကိုဆိုတော့တွေ့ရပါလိမ့်မယ်။ကောင်းပြီ။ဘယ်လိုမျိုးပုံစံလဲဆိုတော့ကြည့်အောင်နော်။အခုဆိုရင်ဒီမှာ destination address 10.5.2.1 level နဲ့တက်လာပြီဆိုတော့ဒီမှာ22တဲ့ Okay level 22တက်လာတယ်။ဒါဆိုရင်ဒီ ingress LSR စီရောက်ပြီဆိုသူက level ဆက်ပြီးတော့တက်တော့မှာလေ။22ဆိုရင်မှာ pushing လောက်တာသူswapping လောက်တာမဟုတ်တော့ pushing အဲ့တော့ဒါဆိုရင်22ကိုဒီမှာ18ထပ်တက်တော့မယ်ဒါဆိုရင်ဒါကနောက်ဆုံး level ပေါ့သိရမှာဒါဆိုရင်စရိုဟို MPLS ရဲ့ header မှာစရို1 big တစ် bit တည်းရှိရနော်20 big နော် MPLS header စရိုပြန်ကြည့်လိုက်ရင်ဒီမှာစရို20 bit ရှိတယ်နော်20 big က level တန်ဖို့ okay ပြီးရင်စရို HP manager ပါလာလဲ3 big ပြီးရင်စရို1 big ပြီးရင်နောက်တစ်ခုကပါလဲ TTL ဟုတ်တယ်နော်8 big Okay, I'm so the 1 big tamuli, no? So bottom of stuff so tamuli. The tamuli is 1 bit or 0 and 1 eli, Nakushi. Other master what my leave a tata like this or other deep output 12 in office 1 output 12 is a blue pure message. Okay, in every one try leave and Nakupia. Okay, Rasuni, the gonga outer leave, the gonga inner leave. The 22 are inner, Daga outer. Okay. That's why they have about T22 the 1 chili. 2 are 0 nepia. Bajan is raw, 2 are 0 nepia, Daga 2 year alma not a leave it, she is raw, Biogena. No, Allah, 2 the now song leave it, the 1 Damubia, now song leave it. 2 year alma not a leave it, Loa, Machidos, a table sura, no? Call me a bottom stuck sura, Dajan, not the one at my leave stuck in Lode Hajaro. In ala outer quaver. Okay, my leave 18. Okay, my yaulabi, my stuck. Subsuro, Sashes raw, Trabizoin, 31 in office 3 and open. Okay, 18 yama, 31. Leave 22 or 20 with Yamitalavi. No, that's taking out her own. No, la da parma, da leave super, da who a bonnet, tatalare to the leave super. Okay, the Marcel Tajime, 31 so 3 0 Sarutiwavi. Implicit na. Implicit nas or leave a balobile, chop like Hajanama leave 22. Okay, Tatrame, 75. Okay, 75 to 75 or Tatra.ဒါဆိုလို့ဒီလိုမျိုးပုံစံမျိုးဆိုတော့ဘာလို့ခေါ်လဲဆိုရင်ဒါ level stacking လောက်ထားတယ်လို့ဆိုတော့သုံးတာပါဒါကြောင့်မို့ MPLS မှာ level stacking တွေလည်းရှိနိုင်ပါသေးတယ်ကောင်းပြီဒါဆိုရင်ဆိုတော့ MPLS နဲ့ပတ်သက်ပြီးတော့အခြေခံချက်လက်တွေနားလည်မလို့ဆရာယူဆမယ်အဲ့တော့ဆိုတော့เนาะ
ဆရာတို့ဆက်ပြီးသွားမှာ MPLS ရဲ့ဒီအခြေခံ basic lab ကိုအရင်စပြီးတော့ဆရာတို့လုပ်ကြမယ်เนาะလက်လောက်တဲ့ခါကျရင်ဆရာဝါရှက်တွေနဲ့လိုအပ်တာတွေ capture ဖမ်းပြပေးမယ်เนาะကောင်းပြီအဲဆိုရင်ဟုတ်ဒါဆရာတို့เนาะ MPLS ရဲ့အခြေခံ theory တွေတော့နားလည်ပြီးယူဆလိုက်မယ်เนาะ